သိပ္ပံပညာရှင်တဦးသည်နှစ်ပေါင်း30ခင်းနေသောအမျိုးသမီးတဦးကိုမတော်တဆတွေ့ရှိခဲ့သည်သူမတင်မကဘူးပုံနေသောအရေးအယောင်များမတွေ့ရတော့လဲသူမ၏အသားရည်သည်အလွန်နုနယ်ပြီးချောမွေ့နေပါသည်သူမကိုဓမီဖြင့်ဂယုတစိုက်ကြည့်ရာအမျိုးသမီး၏တပည့်များဖြစ်ကြောင်းရုတ်တရက်တွေ့ရှိခဲ့သည်အလင်းကိုတုံ့ပြန်ခြင်းသိပ္ပံပညာရှင်သည်တာမန်လူများတုံ့ပြန်မှုဖြစ်သောကြောင့်ရုတ်တရက်တုန်လှုပ်သွားသည်သူသည်သူမ၏မျက်လုံးများကိုအမြင်ပြန်ကြည့်ကာမထင်မှတ်ပဲထိုအမျိုးသမီး၏တပည့်များဖြစ်နေလေသည်သိပ္ပံပညာရှင်သည်ဤလုပ်ပေါ်ကိုင်ဖက်များအားပြင်းတို့သည်ပြစ်လွတ်ရန်အလင်းလိုနေကြောင်းအမြင်ပြောခဲ့သည်အုံနောက်လိုင်းကရိယာထိုးနောက်ကရိယာကိုအမျိုးသမီးနှင့်ချိတ်ဆက်ပါဒါပေမဲ့ရလက်ကလူတိုင်းကိုတုံ့လှုပ်စေခဲ့ပါတယ်လွန်ခဲ့သောနှစ်ပေါင်း30အမျိုးသမီးသည်အသက်ရှင်နေသေးသည်ဒီတော့သူတို့ကွန်ပျူတာတစ်လုံးကိုချက်ချင်းတက်ဆင်ပြီးအကြီးမားသောရေခဲတုံးကြီး၏အရေးပြောမှုကိုအရှိန်မြင့်ရန်ပြင်ဆင်ခဲ့သည်အခန်းတွင်အပူချိန်များဇက်တိုက်မြင့်တက်လာသည်နှင့်အမျှအပေါ်မှစမ်းရည်များကျဆင်းလာသည် drop by drop ဒါပေမဲ့အရေးပြောနှုန်းကနှီးလုံးနယ်လို့သိပ္ပံပညာရှင်ကယူဆနေတော့ပဲဒါကြောင့်သူကစက်ဝိုင်းတစ်ခုထပ်ထည့်တယ်ရင်းမေးရှိအသားကင်ပွဲများ၏အပူချိန်ကို100ဒီဂရီအထိတိုက်ရိုက်ချိန်ညှိပေးသည်ဒီတိုင်းပဲနာရီနှဲငယ်ကြာပြီးနောက်အေးခဲနေသောအမျိုးသမီးသည်နောက်ဆုံးတွင်သူ့ကိုယ်သူအလုံးပိတ်ထားသည်အံ့ဩဖွယ်ရုပ်တွေကို